ရွှေပြောင်းမြန်မာလူသားရဲ့အခွင့်အရေးကိုကာကွယ်ပေးနိုင်မှုတရားဥပဒေတရားပြဋ္ဌာန်းပေးဖို့လိုအပ်နေတယ်လို့ရွှေပြောင်းလူသမားကွန်ရက်ကအကြံပြုလိုက်ပါတယ်။ဥက္ကာကဒီသတင်းကိုပေးပို့ထားတာပါ။ရွှေပြောင်းလူသမားအခွင့်အရေးတွေနဲ့ပတ်သက်ပြီးနိုဝင်ဘာလ26ရက်နေ့ကရန်ကုန်မြို့ Diamond Condo မှာထိုင်းစင်ကာပူတရုတ်နိုင်ငံတို့မှလူသမားအခွင့်အရေးဆောင်ရွက်နေတဲ့ကွန်ရက်တွေနဲ့မြန်မာပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်တို့လုံခြုံရေးဝန်ကျင်းပနေတာပါ။ဒီလုံယုံဆွေးနွေးပွဲမှာရွှေပြောင်းလုပ်သားတွေကိုအကောက်အွယ်ပေးနိုင်မှုတရားဥပဒေတစ်ခုလိုအပ်နေတဲ့အကြောင်းလဲဆွေးနွေးခဲ့ကြပါတယ်။ရွှေပြောင်းလုပ်သူများတွေအတွက်တရားဥပဒေတွေပြဋ္ဌာန်းနိုင်မယ်တရားတရားဆိုတာအထူးပေါ့နော်။အထူးလုံဆောင်မှုတွေပေးနိုင်မှုကတော့ဒါကျွန်တော်တို့ကအများကြီးလဲမျှော်လင့်တယ်။အများကြီးလဲဖြစ်စေချင်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်မြန်မာနိုင်ငံသား10ယောက်မှ1ယောက်နိုင်ငံသားကိုရောက်နေတာပေါ့နော်။ဆရာလူကြီးရဲ့ဆရာလည်းတော့ကနိုင်ငံသားကိုရောက်နေတယ်အခြေခံလုပ်သူများတွေလည်းဖြစ်တယ်အခွင့်အရေးလည်းချိုးဖောက်မှုတွေအများကြီးခံရတဲ့ခါကျတော့ဒီပေါ်မှာကိုအထူးဆောင်ရွက်ချက်တွေလှုပ်ဆောင်ဖို့ကတော့လိုအပ်နေပါတယ်ရွှေပြောင်းလုပ်သားတွေသွားရောက်လုပ်ကိုင်နေတဲ့နိုင်ငံတွေရဲ့ဥပဒေမှမူတည်ပြီးအကာအကွယ်ရမရဆိုတာဖြစ်နေတဲ့အပေါ်မြန်မာနိုင်ငံမှာဥပဒေတစ်ခုတသက်မမတ်ထားရှိပြီးအကာအကွယ်ပေးဖို့လိုလားနေကြတာပါ migration ပါပေါ့နော်ဒီရွှေပြောင်းလုပ်သူများတွေရဲ့ကိစ္စမှာတော့ receiving country ပေါ့ဒီလက်ခံတဲ့နိုင်ငံနဲ့ပို့တဲ့နိုင်ငံဆိုပြီးနှစ်ခုရှိတယ်receiving နိုင်ငံတွေကတော့အများစုကတော့လက်ခံတဲ့နိုင်ငံတွေကတော့ဟိုအများစုကတော့ဟို develop ဖြစ်ပြီးသားနိုင်ငံတွေများတာပေါ့နော်စီးပွားရေးအရာရောခုနပြောတဲ့ channel စနစ်အရာရောတော့ဟိုသူနေရာနဲ့သူစနစ်တကျဟိုဒီဥပဒေတွေရှိပြီးသားဟာတွေရှိတယ်ပေါ့ဥပဒေတွေကိုခုနပြောတဲ့ line ချင်းတော့လည်းအလေးထားရလည်းရှိကြတာပေါ့အများစုကတော့ခုနပြောတဲ့ sending country ပေါ့နော်ပို့တဲ့နိုင်ငံတွေမှာတော့အများစုမရှိကြသေးဘူးမြန်မာနိုင်ငံမှာလည်းခုနပြောတဲ့အဲ့ဒီဥပဒေကဟိုမပေါ်လာသေးဘူးပေါ့နော်အတိမပြည့်ရသေးဘူးဆွေးနွေးနေတယ်လို့တော့ကြားတယ်ပေါ့နော်ဒါပေမဲ့အဲ့ဒါကတကယ်တော့ဟိုတော်တော်အရေးကြီးတဲ့အထက်မှာပါတယ်ဘာဖြစ်လို့လဲဆိုတော့ legal protection ပေါ့ legal protection ဥပဒေရအကာအကွယ်ပေးမှုရှိမှသာလျှင်ခုနပြောတဲ့တခြားနိုင်ငံကိုသွားပြီးလှုပ်လှုပ်တဲ့ကိုယ်နိုင်ငံသားတွေဒီဥပဒေကပေးတဲ့အကာအကွယ်ကိုပြည့်ဝရပြီးတော့သူတို့ရရှိတင်ရရှိတိုက်တဲ့အခွင့်အရေးကိုပြည့်ဝရရှိမှာလက်ရှိမှာရွှေပြောင်းလုပ်သားတွေနဲ့ပတ်သက်ပြီးတရားဥပဒေမရှိသေးတဲ့အတွက်ပြဿနာခက်ခဲရှိလာရင်အကာအကွယ်ပေးနိုင်မှုအားနည်းနေသေးတယ်လို့ဆိုပါတယ်မြန်မာရွှေပြောင်းလုပ်သားတွေဟာအိမ်နီးချင်းနိုင်ငံတွေနဲ့မလေးရှားစင်ကာပူတို့မှာအများဆုံးသွားရောက်လုပ်လုပ်ကိုင်နေကြပြီးအများစုကတော့အခြေခံလုပ်သားတွေဖြစ်ပါတယ်ကျွန်တော်အာကာပါ